မင်္ဂလာပါဒီ2025ရဲ့ Sneaker of the Year ဖနက်ကဘယ်ဖနက်ဖြစ်တယ်ဆိုတာသိပြီလားကျွန်တော်ဒီ2020တုန်းကကြာတော့ဒီ Off-5 Air Jordan 5ဖနက်ဖြစ်ခဲ့တယ်2021မှာကြာတော့ဒီ Jordan 3 Armani ရဲ့ဖြစ်ခဲ့တယ်2022မှာဒီ LV Air Force 1 2023မှာ Jordan 4 SP Pine Green 2024မှာကြာတော့ကျွန်တော်ဒီ Adidas ရဲ့ AE1 ဖနက်ဖြစ်ခဲ့ပြီးတော့ဒီ2025မှာ Sneaker of the Year ဖြစ်တယ်လို့သိရပါတယ်ဟုတ်ပါတယ်ဒီနေ့ရဲ့ Sneaker of the Year list ကို Complex ကကြေညာလိုက်ပါပြီကျွန်တော်ဒီ list မှာ top 1ကိုဘာမှတော့ပြောစရာမရှိပေမဲ့ list ကတော့တမျိုးကြီးပဲဗျဘာကြောင့်လဲမပြောခင်မှာ list ကိုအရင်ကြည့်ရတာပါနော်ကျွန်တော်ဒီ top 1ကိုနောက်မှပြောမယ်ကျွန်တော်ဒီ top 10ဆိုတော့10ကနေစပြောမှာပါနော်နံပါတ်10မှာတင်စပြီးလွဲနေပါတယ်နံပါတ်10မှာဒီ Converse Shy 001 ဖနက်လို့သိရပါတယ်အမှန်တိုင်းပြောမယ်ဆိုရင်ဒီ Converse Shy 001 ဖနက်ကကျွန်တော်အထင် top 10 list ထဲမှာပါမှာလူတိုင်းသိပြီးသားပါနံပါတ်10ကြီးကတော့မဖြစ်တဲ့ကျွန်တော်ထင် top 5 လောက်တောင်ကျွန်တော်ပါမယ်ထင်ခဲ့တဲ့ဖက်နက်ပေါ့နော်အခုတော့နံပါတ်10မှာချိန်နေတယ်လို့သိရပါတယ်နံပါတ်9မှာဆင်းချိန်ထားတာကြာဒီ Infinite Archive Air Jordan 17တဲ့ Really Air Jordan 17 top 9ဒီဖက်နက်ကကျွန်တော်ဒီ top 10 list ထဲပါခဲ့တယ်ဆိုရင်တော့မှဒီ Shy 001ရဲ့အထက်မှာရှိနေတာကြီးကကြတော့တော်တော်အဆင်ပြေမနေပါဘူးနံပါတ်10မှာဆင်းချိန်ထားတာကြာဒီအဆိုတော် Little Yachi ရဲ့ဒီ Air Force 1ဖက်နက်ဖြစ်တယ်လို့သိရပါတယ်top 8တဲ့နော်နံပါတ်7မှာဆင်းချိတ်ထားတာကြာတော့ဒီ Air Jordan 5 Black Metallic Reimagine ပဲဖြစ်ပါတယ်နံပါတ်6မှာကြာတော့ဒီကျွန်တော်တို့ဒီ Levi's နဲ့ Nike နဲ့ collaborate လုပ်ပြီးထုတ်ထားတဲ့ MS95 ဖက်နက်ပါဒါလေးကတော့မစိုးတော်တော်မိုက်တယ်နံပါတ်5မှာကြာတော့ဒီ Awake Jordan 5 top 5 Awake Jordan 5 top 5ကြီးကတော့တမျိုးကြီးပဲပေါ့နော်ကြည့်ရတယ်ကျွန်တော်စိတ်ထဲမှာပေါ့ personally ကျွန်တော်ပြောနေတာပါနံပါတ်4မှာတော့စင်းချိတ်ထားတာဒီ Ferrari ရဲ့ Adistar Jellyfish ပဲဖြစ်ပါတယ်ဒီဖနက်ကတော့ဒီ top 5မှာပါမယ်ဖနက်ပါဒီနံပါတ်3မှာစင်းချိတ်ထားတဲ့ဖနက်ကြတော့ကျွန်တော်တို့ဒီနံပါတ်7ကဖနက်လိုမျိုးပဲပေါ့နော်တဖန်ပြန် release လုပ်တဲ့ဖနက်ပါ OG sneakers တွေကြိုက်တဲ့လူတွေကြိုက်တဲ့အရန်ကြိုက်တဲ့ဖနက်ပါ MS95 Neon colorway ပဲဖြစ်ပါတယ်နံပါတ်2မှာကြတော့ဒီ Undefeated Jordan 4နံပါတ်1မှာကြတော့အားလုံးကြိုက်တဲ့ဒီနေ့ရဲ့ hot အဖြစ်ဆုံး Nike ရဲ့ Jordan 4 brick by brick ပဲဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီ top 1နဲ့ top 2မှာကြတော့ဒီ Jordan 4တွေပဲစင်းချိတ်ခဲ့တာပေါ့နော်ဒီနှစ်ကဒါပေမဲ့ဒီ top 10 list ကကြည့်ရတယ်နည်းနည်းလေးတော့တမျိုးကြီးပဲကျွန်တော်တို့ဒီ top 10 list မှာ top 1ကဘာမှတော့အပြစ်ပြောစရာမရှိဘူးဆိုပေမဲ့ရလို့ကျွန်တော် list မှာတချို့တော့ဖက်နက်ကမပါသင့်ဘူးလို့လူတော်တော်များများပြောနေကြတယ်ပေါ့နော်ပြီးတော့အဆင့်သတ်မှတ်ချက်ကလည်းဒီ Nike ဘက်ကိုအရန်ဘယ်လိုပြောမလဲဆိုရင်အသားပေးနေသေးတယ်လို့မြင်နေရပါတော့အဲ့တော့ဒီ list ကNike ကတတ်မှတ်တဲ့ list လားလို့တော့မှလူတချို့က complaint တက်နေကြပါတယ်ဘယ်လိုပဲပြောပါတော့ top 1ကတော့ညင်းစရာအကြောင်းမရှိပါဘူးကျွန်တော်တို့ဒီ Nike ရဲ့ hype တွေကျလာတယ်ဆိုပေမဲ့Nike ကတော့ဒီ Sneaker of the Year နှစ်တိုင်း top 10 list ထဲမှာအဓိကစိုးမိုးနေနေတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ bro တို့ကဘယ်လိုလဲဒီနှစ် Sneaker of the Year Jordan 4 brick by brick ကိုဝယ်ဖို့အစီအစဉ်ရှိလားဈေးတွေကတော့ဒီလောက်ရှိပါတယ်